အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ထရန်အင်တာတိန်မန့်ကနေကြိုဆိုလိုက်ပါတယ်ကျမတို့ခုတင်ဆက်ပေးမှာကတော့ကော်လင်မျိုးရှိပုဂ္ဂလိကပန်း၅ခုမှငွေသားလက်ကျန်ကျန်ငွေ၄၄ဘီလီယံကျော်တင်စီရမိခဲ့တယ်လို့အန်ယူဂျီဂျာကာလာဘောဘန်ထုတ်ပြန်ခဲ့တဲ့အကြောင်းအရာတွေပတ်သက်ပြီးသုံးသပ်ချက်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျမကောင်းဆက်လာနေပါပြည်သူ့ကာကွယ်တပ်မတော် PDF နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့များကနိုဝင်ဘာ6ရက်နေ့တွင်အလုံးစုံတင်ပိုက်ထိန်းချုပ်လိုက်နိုင်သည့်စကိုင်းတိုင်းကော်လင်မျိုးရှိပုဂ္ဂလိကပန်း၅ခုမှငွေသားလက်ကျန်ကျန်ငွေ၄၄ဘီလီယံကိုယမန်နေ့နိုဝင်ဘာ30ရက်ကစနစ်တကျလက်ခံသိမ်းဆည်းရမိခဲ့တယ်လို့မြို့သားညီညွတ်ရေးအစိုးရ၏ဂျာကာလာဘောဘန်ကထုတ်ပြန်ကြေညာခဲ့ပါတယ်။ကော်လင်ခိုင်ပေါင်းဆက်ညီနိုင်အဖွဲ့သည်ကော်လ
ီခံတင်ပြလာခဲ့ခြင်းဖြစ်တယ်လို့လည်းဖော်ပြထားပါတယ်။ Calling KI ပေါင်းဆက်ညီနိုင်အဖွဲ့ကဗန်များကိုစီစစ်ထိန်းသိမ်းခြင်းများဆောင်ရွက်သည့်အခါတွင်အချို့သောပုဂ္ဂလိကဗန်များမှလုံခြုံရေးစီဂျိုးပေါ်၍ဗန်ငွေရက်ကန်ဘောကိုဖောက်ထွင်းဝင်ရောက်ရန်ကြံစည်အထောက်ထားသည့်အထောက်ထားများတွေ့ခဲ့ရသောလည်းအချိန်မီကာကွယ်တားဆီးနိုင်ခဲ့သည့်အတွက်ပြည်သူလူထု၏အနှံ့ငွေများစုံရှုံခဲ့ခြင်းမရှိဘူးလဲဆိုထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရဂျာကာလာဘောဘန်အနေဖြင့်တင်စီရမိခဲ့တဲ့ငွေသားလက်ကျန်ကျငွေ44ဘီလီယံကျော်ကိုစင်အသွင်းမတန်တင်ထားရှိကပြည်သူလူထု၏အနှံငွေများနင်းနာဆုံးရှုံးမှုမရှိစေရန်တာဝန်ခံ၍ဥပဒေနှင့်အညီပြည်ထောင်စုဘဏ္ဍာရမငွေအဖြစ်သတ်မှတ်၍စနစ်တကျစီမံခန့်ခွဲသွားမည်ဟုလည်းဆက်လက်ဖော်ပြထားပါသည်။စကိုင်းနိုင်အတွင်းရှိကောလင်းမြို့သည်ခရိုင်အစင်ရှိမြို့တစ်မြို့ဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်မတော် PDF နှင့်မဟာမိတ်ပူးပေါင်းတပ်ဖွဲ့များ၏တော်လိုင်း၃နှစ်နေပါအတွင်းတွင်ပထမဆုံးသိမ်းယူနိုင်ခဲ့တဲ့မြို့လေးဖြစ်ပါသည်။ပူပေါင်းတပ်ဖွဲ့များသည်ကောလင်းမြို့ကိုနိုဝင်ဘာ3ရက်နေ့တွင်စတင်တိုက်ခိုက်ခဲ့ကာ၄ရက်မြောက်နေ့ဖြစ်သည့်နိုဝင်ဘာ6ရက်နေ့တွင်မြို့ကိုသိမ်းပိုက်ထိန်းချုပ်နိုင်ခဲ့ခြင်းလည်းဖြစ်ပါသည်။မြို့ကိုသိမ်းပိုက်နိုင်ပြီးနောက်နိုဝင်ဘာ10ရက်နေ့တွင်အမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရအုပ်ချုပ်ရေးဘုတ်ကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခန်သန်းကအမိတ်အမှန်တင်မြင့်ဆောင်2023ဖြင့်ကောလင်းခရိုင်ရေဘော်အုပ်ချုပ်ရေးဆိုင်ရာခရိုင်ပေါင်ဆက်ညီနိုင်အဖွဲ့ကိုဖွဲ့စည်းစေခဲ့ပြီးအဆိုပါအဖွဲ့ကကောလင်းမြို့ကိုတာဝန်ယူအုပ်ချုပ်နေတယ်လို့လည်းသိရပါသည်။အော်တိုဘာလာကိုရှမ်းမြောက်ဒေသမှာစတင်ဖြစ်ပွားလာခဲ့တဲ့တိတုံညာနေကုန်စစ်စင်ဖြစ်ပွားပြီးတလာကျော်လာချိန်မှာဒီစစ်စင်မှာတရုတ်နိုင်ငံကဘလောက်ထိလက်ဝင်ပါသလဲစစ်စင်နဲ့ပတ်သက်လို့ဘလောက်သိရှိထားသလဲဆိုတာခမန်းပြောဆိုချက်တွေကောက်ချက်ချမှုတွေအမျိုးမျိုးရှိခဲ့တယ်လို့စစ်ကောင်စီအနေနဲ့၎င်းတို့ကိုထောက်ခံတဲ့အောက်ခြေလူလူတွေကအမျိုးသားရေးအစွန်ရောက်သူတွေကြမ်းခိုင်ရေးထောက်ခံသူအချို့ရဲ့တရုတ်စစ်ရင်ဆန္ဒပြပွဲတွေကိုခွင့်ပြုထားခဲ့တာကိုကြည့်ရင်ဒီစစ်စင်မှာတရုတ်နိုင်ငံရဲ့ပါဝင်မှုကိုစစ်ကောင်စီကမကြေမနက်ဖြစ်တာထင်ရှားနေတာဖြစ်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာ29ရက်နေ့က NASA က6မြင်းဆောင်2023အစီအွေမှာစစ်ကောင်ဆောင်မင်းအောင်လှိုင်ကကိုကန့်ဒေသနဲ့ရှမ်းမြောက်ဒေသတွေမှာဖြစ်ပွားတဲ့တိုက်ပွဲတွေမှာဒရုန်းပုံအရေအတွက်15,000ကုဝင်းကျင်အထိအသုံးပြုခဲ့တယ်လို့ရင်းညွှန်းပြောဆိုရမှာတရုတ်နိုင်ငံကိုထက်သွင်းပြောဆိုခြင်းမရှိတော့လဲဒီဒရုန်းပုံနဲ့အသုံးပြုတဲ့ဤပညာကျွမ်းကျင်သူတွေကိုလေ့ကျင့်မှုတွေမှာတရုတ်နိုင်ငံကလက်ရမကင်ကြောင်းရင်းညွှန်းလိုတာထင်ရှားပါတယ်ဒီလိုလက်တလောဖြစ်ပွားတဲ့ရှမ်းမြောက်ကထိုးစစ်တွေမှာတရုတ်နိုင်ငံရဲ့ဤပညာအကူအညီလက်နက်အကူအညီတွေပါဝင်နေလိမ့်မယ်လို့စစ်ကောင်စီဘက်ကမှတ်ယူထားတာသိကြပါရယ်။တစ်ဖက်မှာတော့စစ်ကောင်စီကဒီအဖြစ်အပျက်တွေမတိုင်ခင်ကတည်းကသဘောတူညီခဲ့တာတွေအရာတရုတ်နိုင်ငံရေတပ်နဲ့ဘူရဲစီလေဂျင်နာတွေပြုလုပ်ဖို့တရုတ်ရေတပ်သမားတွေခုရပိုင်းမှာရန်ကုန်မြို့ကိုဆောက်ရောက်လာတာလည်းဖြစ်ပါရယ်။တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံအရေးမှာဒီမိုကရေစီစနစ်ပြည့်ထွန်းရေးဆိုတာမျိုးလုံးဝထွက်သွင်းစဉ်းစားခြင်းမရှိတာတန်တရားဖြစ်ပေါ်မရှိပါဘူး။တရုတ်နိုင်ငံကိုနိုင်ကဒီမိုကရေစီစနစ်ကိုလက်ခံကျင့်သုံးတဲ့နိုင်ငံမဟုတ်ပဲစီးပွားရေးမှာသာဈေးကွက်စီးပွားရေးစနစ်ကိုကျင့်သုံးပြီးနိုင်ငံရေးစနစ်မှာတော့ Communist Party တပါတီတွေကအာဏာကိုချုပ်ကိုင်ထားတဲ့အာဏာရှင်ဆန်တဲ့အုပ်ချုပ်မှုနဲ့အုပ်ချုပ်နေတဲ့နိုင်ငံပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာအာဏာရှင်အုပ်ချုပ်သည်ဖြစ်စေဒီမိုကရေစီစနစ်အရရွေးကောက်ခံအစိုးရအုပ်ချုပ်သည်ဖြစ်စေတရုတ်နိုင်ငံအနေနဲ့၎င်းရဲ့စီးပွားရေးအကျိုးစီးပွားလုံခြုံရေးအကျိုးစီးပွားတို့ကိုဦးစားပေးကမူဝါဒလက်တွေ့ကျင့်သုံးမှုတို့ကိုလှုံ့ဆော်မှသေးချာဖြစ်ပါတယ်။တရုတ်နိုင်ငံအနေနဲ့အိန္ဒိယချင်းနိုင်ငံတနိုင်ငံဖြစ်တဲ့မြန်မာနိုင်ငံမှာအခြားသောအင်အားကြီးနိုင်ငံတခုခုရဲ့တဆင့်ခံနိုင်ငံတပွဲမဖြစ်ဖို့ကပိုပြီးအရေးကြီးတာဖြစ်ပါတယ်။ဥပမာအားဖြင့်အမေရိကန်ရုရှားအိန္ဒိယလိုနိုင်ငံတနိုင်ငံရဲ့ဩဇာခံမဖြစ်ဖို့အဆိုပါနိုင်ငံကြီးတွေကစီအရာလုံခြုံရေးအရာမြန်မာနဲ့နီးနီးကပ်ကပ်ဆက်ဆံတာမျိုးအဲ့ဒါလိုနိုင်ငံတနိုင်ငံကလက်နက်ကင်တက်လို့ဆက်စကန်လို့စီပူပေါင်းဆောင်ရွက်မှုလိုမျိုးမဖြစ်ဖို့ရာကြိုတင်တွေးပြီးကောက်ခံမှတေချာဖြစ်ပါတယ်။အိန္ဒိယနိုင်ငံမှာတခြားသောအင်အားကြီးနိုင်ငံတွေရဲ့ဩဇာလွှတ်မှုမရှိစေလိုတဲ့အချက်ကအဓိကအချက်။နောက်တစ်ချက်ကတော့အိန္ဒိယနိုင်ငံကအာဏာရှင်ဖြစ်စေ၊ဒီမိုကရေစီစနစ်နဲ့တက်လာတာဖြစ်စေ၊တည်ငြိမ်တဲ့စစ်မဲ့ကြီးကြီးမားမားမဖြစ်ပွားတာမျိုးကိုလည်းလိုလားမှာဖြစ်ပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီကောင်ဆောင်ရဲ့ရုရှားဘက်ကိုတန်တမာရေး၊စစ်ရေး၊စီးပွားရေးပုံမနီးကပ်စွာဆက်ဆံလာတဲ့အပေါ်တရုတ်နိုင်ငံကစိတ်ဝင်တစားစောင့်ကြည့်အကဲဖြတ်နေမှသိကြပါရဲ့။ဒီလိုအခြေအနေတွေအပေါ်မှာတရုတ်နိုင်ငံကမြန်မာစစ်ကောင်ဆောင်တွေကိုသင်ကန်းစားပေးစုံမတဲ့သဘောလို့ယူဆရင်မှားမယ်မထင်ပါဘူး။
အလောက်ထိစုံမမလဲဆိုတာကတော့အခုနေ့ခံမမှုမလွယ်ကူသေးတဲ့သဘောပဲဖြစ်ပါတယ်။အထက်ပါတွင်ပြခဲ့တဲ့ကော်လင်မြို့တင်ယူခဲ့စဉ်ကနိုင်ငံပိုင်မြမစီဝိုင်းပန်ပြင်ပုဂ္ဂလိကပန်တွေကငွေကြေး40လေးဘီလီယံကျပ်ကိုပါအန်ယူဂျီအစိုးရလက်အောက်တပ်ဖွဲ့တွေကတင်စီထားတယ်လို့နိုဝင်ဘာ30ရက်နေ့ရက်စွဲနဲ့အန်ယူဂျီကြားကာလာဘုတ်ပန်ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။နိုဝင်ဘာ30ကော်
ဒီဘက်နေမှာအနန္တရေကောလင်မျိုးကပန်းစင်ပိုင်ရှင်နေအနေနဲ့ပုဂ္ဂလိကဘဏ္ဍာကဘလို့ဖြစ်ရှင်လို့ဆောင်ကြမယ်တော့မသိရှိနိုင်သေးပါဘူးရှူရောင်းတစ်ခုအနေနဲ့ကြည့်ရင်တော့မြို့သားညီညီအစိုးရတည်းအနေနဲ့ပုဂ္ဂလိကဘဏ္ဍာကအနန္တရေပုဂ္ဂလိကငွေစင်နေတဲ့ပတ်သက်လို့ထိန်းသိမ်းတာဝန်ခံရမယ့်ဝတ္တရားတော့ရှိနေတာဖြစ်ပြီး ပြောင်စုပန်းအဖြစ်ရမုံငွေဖြစ်တတ်မှတ်ခြင်းကဘလို့ဥပဒေဘလို့နီဥပဒေနဲ့တတ်မှတ်တယ်ဆိုတော့လေရှင်လင်းပြောဆိုဖို့ဝတ္တရားရှိနေတာပဲဖြစ်ပါတယ်ဒီပြဿနာပတ်သက်လို့မပန်းဆက်လို့ကတော့ကော်လင်မဘန်နေကနေရလိုက်တာအမေရိကန်ဒေါ်လာ 73ကျော်တဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျမတို့ရဲ့ channel လေးကနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာများနဲ့ဘူးတူတရရဝယ်ရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါစေနော်မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါသည်ရှင်